နေတော့ရှူနေတော့ရှူကန်ဘလော့မီပါနော်ဘလော့မီပါတစ်ချက်ရှူနေတော့ရှူမိပါလုံးလေမိပါတတ်နိုင်သေးလေမင်္ဂလာပါကျွန်တော်တို့ဒီနေ့ကြည့်မဲ့ဗီဒီယိုကတော့မြန်မာနဲ့မလေးရှားနဲ့ခတ်တဲ့ပွဲဖြစ်ပါမယ်ဒီပွဲလေးရပါတော့အဓိကလုပ်ပြရတဲ့အကြောင်းအရာတော့ကျွန်တော်ဒီပွဲမှာခတ်တယ်ပေါ့နော်မြန်မာလေဆင်ဖိုက်တာရဲ့ပုံစံလေးကိုသဘောကျလို့ပေါ့နော်ဒီပွဲကမြန်မာရှုံးသွားတယ်ဆိုပေမဲ့လည်းပျော်စရာကောင်းတယ်ပေါ့နော်ကြည့်ရလေဒီကျွန်တော်တို့ဒီမြန်မာပြည်မှာခတ်တဲ့ပွဲတွေမှာပေါ့နော်ရွာထဲမှာခတ်တဲ့ပွဲတွေအဲ့လိုမျိုးတွေမှာမြင်ရတဲ့ထုံးစံလေးကိုမြင်ရလို့ပါမယ်ဒါကတော့မလေးရှားအသင်းပေါ့နော်ဟိုကအစိမ်းကရောမြန်မာအသင်းအခုပထမဆုံးတွေ့ရတဲ့မြန်မာဖိုက်တာမဟုတ်ပါဘူးခင်ဗျကျွန်တော်ပြောတာလေဒုတိယလေးလိုက်တဲ့ဖိုက်တာပေါ့နော်အဲ့ဖိုက်တာဆော့ကသူဆော့ကကြည့်ရပျော်စရာကောင်းတယ်ပေါ့နော်နိုင်ရှုံးပျော်စရာကောင်းတယ်ပေါ့အဲ့အကြောင်းပါဗျကန်အေးဟိုဘတ်လုံးကမရလိုက်ဘူးနော်ဘတ်တော်မရလိုက်ဘူးဖြစ်သွားစောစောလေးကမြန်မာဖိုက်တာနံပါတ်9နော်နံပါတ်9ကနေပြီးတော့10ကိုလဲလိုက်နော်အခုလဲလိုက်ပဲအခုဒီဖိုက်တာပြောတော့ကြိုက်လို့ပေါ့နော်ကျွန်တော်တငယ်ရင်းနေပုံစံမျိုးပေါ့နော်အဲ့လိုမျိုးသဘောကျလို့ကဲဟိုခေါင်းတရားနဲ့နော်သူအောင်ပွဲခန္ဓာတစ်မျိုးခေါင်းတရားနဲ့ချပါကောင်းပါတော့ကန်ကြည့်မိရနော်ဟိုအဲ့လုံးကောင်းနော်အတူတဲပြီးဖြတ်ကန်ဒီဖိုက်တာဘယ်လုံးမကြိုးဖြစ်သွားနော်လုံးမိပါဒီကပ်မြန်မာအသင်းကပ်တင်ကကိုအားတဲ့နဲ့တူရဗျာဒါပေမဲ့ကျွန်တော်သိတော့မသိကြဘူးပေါ့နော်အိုးမြန်မာဖိုက်တာပုံစံနဲ့စိတ်ဓာတ်ကတော်ပြင်းနေပဲဗျာတွေ့မယ်ချမယ်ဆိုပုံစံဘလို့တယ်နော်မရဒီပွဲကအမြန်ကြီးတဲ့ပွဲပါပဲကျွန်တော်အရန်ကြီးဟောမလို့နော်ပုံမှန်ပွဲလိုမျိုးအရန်ကြားတဲ့ပွဲမဟုတ်ကန်ဘလော့မီပါနော်ဘလော့မီပါတစ်ချက်ရှူနေတော့ရှူမိပါလုံးလေမိပါတတ်နိုင်သေးလေသဘောကျတယ်ခင်ဗျဒီမျက်နှာကျွန်တော်သဘောကျတယ်ဒီပွဲကမနိုင်တာတကယ်တန်တယ်နော်သိလားတကယ်စိတ်သက်ကြီးရတော့တကယ်မိုက်ခေါင်းတင်းနေတယ်ဟိုကမလေးရှားဖိုက်တာတော့ဗီဒီယိုကြော်လို့ဗီဒီယို review ပြန်ကြည့်ခိုင်းရနော် challenge ခေါ်တာ challenge net ခေါ်တာပေါ့နော် not over မကြော်ဘူးတဲ့က
သူကဘလော့လုံးကိုကြော်မယ်လို့ထင်တာနော်မကြော်မှန်တဲ့အချိန်မှာမကြော်ဘူးနော်အိုးမိုက်တယ်သွားမရှုပ်နဲ့နော်ကန်ချက်တွေကအိုးခေါင်းလေးနဲ့နော်ခေါင်းနေတော့ရှူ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 ဒီပါလုံးမယ်ဘာလုံးနေရတော့ဒီဘာလုံးနေဟိုဘက်မှာတော့ကန်းလို့မပြီးသေးဘူးလေချင်းလို့ကမကြသေးဘူးဒီမှာဘာဖြစ်ပြန်ကြည့်တစ်ချက်ပြန်ကြည့်ဟိုမှာအသေးတန်လိုက်နေဘလို့ဖြစ်လို့ဒီပွဲတကယ်ကျွန်တော်ပိုင်းချင်းကြီးသမျှပွဲတွေမှာဒီပွဲတော်တော်လေးသဘောကျလို့နော်ကျွန်တော်ရွာဘက်တွေမှာခတ်တဲ့ဟိုဟာသွားတတိယပေါ့နော်ကျွန်တော်အဲ့တုန်းကအချိန်တွေပေါ့နော်တယောက်နဲ့ပြောင်းတဲ့ဟာတော့ပါစားတဲ့နောက်တဲ့ဟာတွေပေါ့မခံကြအောင်လေတစ်ဖက်နဲ့တစ်ဖက်နဲ့ဟောတချို့မလေးရှားဖိုက်တာကြီးမလေးရှားဖိုက်တာမခံချင်တာကြီးသူတို့ဘက်လည်းရရောပြန်ပြီးပြောင်းအားကြီးနဲ့ရှယ်ကိုပြောင်းနေရှုပ်ကိုရှုပ်No လောက်ကြနိုင်လည်းမပြောတော့ဘူးလေကွာတစ်ချက်ရှူအဲ့လောက်ကြနိုင်လည်းမပြောတော့ကံမကြီးခံချက်တွေကကောင်းတယ်ဒါပဲနော်ဒါပေမဲ့ဒီပွဲမှာဟိုဟာကျွန်တော်တို့ဒီမြန်မာဖိုက်တာပေါ့နော်အစထောက်တွေကောင်းတယ်ပဲဗျာဒီရိုက်လုံးနေရတာ10နိုင်တယ်ဘယ်နဲ့10ပါနော်ဘယ်နဲ့ခုနတစ်ချက်ရှူဘလော့တက်မဲ့ဟာအောင်နော်ဘလော့တက်မဲ့အောင်မတက်ဘဲနဲ့နောက်ဆင်းပြီးတော့ဘယ်နဲ့ရအောင်10ပါလဲတော့မရှုပ်နဲ့နော်မရှုပ်နဲ့တော့ရှုပ်လို့မရညီမလေးစင်ဖြစ်တယ်ဆိုအလကားဖြစ်တာမဟုတ်ဒီကွာမိုက်နော်စိတ်လိုက်ကြီးညနေနေအောင်မှာရှုံးပေးလိုက်လို့ရမိုက်လိုက်တယ်ကန်ချက်က14-73ဖြစ်သွားတယ်ရှာနော်โอ้10လုံးမိရနော်ဘာမရှုပ်နဲ့ဘာရှုပ်လို့မရအောင်နော်အချင်းမဟုတ်ဘူးဟိုကောင်နေစိတ်ညစ်နေမလေးကောင်နေစိတ်ညစ်နေပြီမလေးကောင်နေတော့နိုင်လဲစိတ်ညစ်နေပြီဒီကောင်နေကောင်းလို့မှာတော့ကွာနော်အပြင်ထွက်ပြီးကန်လိုက်နော်ကန်ကျအပြင်ရောက်သွားဒီမှာဖိုက်တာဂျီကွဲရတော့အသေးဂျီကွဲရတယ်ဗျစိတ်တီနေဂျီကွဲရနော်ဟာအဲ့တော့ကိုမတ်ရမှာလीဘယ်လိုဖြစ်သွားလဲ
တိုင်းနေအောင်သဘောကျနေ ကြေခွဲကြေခွဲပြီ အကုန်လုံးပြောနေတော့နော်ဒီလိုပွဲမျိုးရှုံးရလဲအမှတ်တရဖြစ်တယ်ပေါ့နော်ဟောဘီကိုကန်ချလိုက်တော့ဗောနှမျိုးဆိုင်ဒီဟာလေးပေါ့နော်ကျွန်တော်ရဲ့channel name လေးပါခင်ဗျကျေးဇူးပြုပြီးတော့ကျွန်တော်ကို subscribe လေးလုပ်ပေးတော့ပါခင်ဗျဘာလို့လဲဆိုတော့လေကျွန်တော်တို့ဒီreaction လုပ်တဲ့ဟာမှာပေါ့နော်တခြား video တွေ reaction လုပ်တယ်ဆိုရင် subscribe ကများပါတယ်ခင်ဗျမြန်လဲမြန်တယ်ဒီပိုက်ချုပ်ချင်းမှာကြောင်နော်အားပေးတဲ့လူအရင်နေတယ်ဒါပေမဲ့ကျွန်တော်ကဒီဟာကိုတကယ်ချစ်လို့မို့ပိုက်ချုပ်ချင်းဟိုအားကတော့တကယ်ချစ်တယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မို့လို့ဒီ reaction လုပ်တာပေါ့နော်အဲ့လိုဖြစ်တော့ဝါသနာတူတဲ့ညီကိုတငယ်ချင်းတွေအကုန်လုံးနောက် video တွေအတူတူကြည့်လို့ရအောင်ပေါ့နော်တစ်ချက်လောက် subscribe လုပ်သွားပေးကြအောင်ခင်ဗျကျေးဇူးတင်ပါတယ်